သူတို့ကအခုကျွန်တော်တို့ဘတ်ဆက်တာအနေနဲ့ဆက်ကန်လန်းတာပေါ့နော်ဘန်ကောက်မှာလာယူဖို့ကန်လန်းတာဖြစ်တယ်အရင်ကုန်မှုကတော့ကျွန်တော်ဒါမနစ်ကဆိုလဲကျွန်တော်ဘတ်အာတစ်အနေနဲ့သူတို့ဘက်ကဆက်ပြီးတော့ကန်လန်းခဲ့တယ်အခုဒီနှစ်မှာဘတ်ဆက်တာအနေနဲ့ဆက်ပြီးတော့ကန်လန်းတယ်ပေါ့အဖေရိုက်တာကကျွန်တော်နဲ့ကျွန်တော်အကုန်လေးကအသက်နှစ်နှစ်ပဲကွာတာကွာတော့ကြတော့တခုဆိုအဖေကရုပ်တည်မတူဟိုပေါ့နော်ဟိုအတက်ကလည်းအရန်မကွာတော့သူတနက်တက်လက်ဆိုရင်ကိုတနက်တက်လက်ညီကိုနှစ်ယောက်ကအရန်ချစ်ကြတော့တက်တယ်တက်တော့အဖေကအဲ့မှာတွေ့ရောဟိုကစားဖို့ကစားပဲလို့လည်းဖြစ်နေတယ်ညီကိုလိုလည်းဖြစ်နေတယ်ဆိုတော့အဲ့လိုတက်တက်လက်ချစ်တက်လက်ပါဒီနေ့ပွဲလေးကတော့ဒါကျွန်တော်ရဲ့အကိုအရင်လို့အမလို့ဖြစ်နေအမအရင်လို့ဖြစ်နေရပေါ့နော်ဒါဒီ Little Einstein ရဲ့ပိုင်ရှင် owner တွေနဲ့အဲဒီဆိုင်တစ်ဖွင့်ပွဲလေးပေါ့နော်ဒုတိယဆိုင်မျိုးဖွင့်တာဖြစ်တဲ့အတွက်ကျွန်တော်တက်ရောက်ဖြစ်တာပါဟုတ်ငငယ်ရဆိုရင်ဒါကျွန်တော်တို့ဒါမမက်ရကျွန်တော်တို့ကနေမှာနေတာဖြစ်တဲ့အတွက်အဖေကဒီမြို့ပေါ်တက်တဲ့အချိန်ဆိုရင်ဒီလိုမျိုးရုပ်လေးတွေကစားစရာလေးတွေဝယ်လာပြီးတယ်ပေါ့နော်အဲ့ဒီကစားစရာလေးတွေမှာကျွန်တော်ညီကို3ယောက်ရှိတာဆိုတော့အဲ့လိုညာပြီးတော့တယောက်တယောက်စီပေါ့နော်အဲ့လိုဆော့ရတာအခုဒီဘက်ခေတ်ကလေးတွေဆိုရင်ဟိုရုပ်တွေရောအများကြီးပေါ်လာပြီပေါ့နော်အခုဒီ little eye size မှာဆိုလဲဟိုတကယ်ကလေးတွေအတွက်ကိုတကယ်ကိုအထောက်အကူဖြစ်တဲ့တင်ထောက်ကူပစ္စည်းတွေဟိုကစားတာတတ်တတ်ဖယ်မဟုတ်ပဲနဲ့ပေါ့နော်ပညာရေးအတွက်မှာပါအထောက်အကူပြည့်မဲ့ပစ္စည်းတွေလည်းဒီဇိုင်းမှာလည်းအများကြီးရတယ်အဲ့တော့ဟိုဖီဒီမှာဆက်တဲ့ပြောချင်တာကဖီမီမီတို့ကလည်းဒီကိုယ့်ရဲ့တာတာမီမီတွေအတွက်ဒီ little eye size မှာတင်နောက်ကူပစ္စည်းရေမျိုးစုံရှိပါတယ်လို့လာအောင်အားပေးကြပါအောင်လို့ကျွန်တော်တစ်ခါပဲဖိတ်ခေါ်ကြပါဖြစ်တာပေါ့ဖြစ်တာဟောတော့ငါငငယ်တုန်းကဆိုဒီလိုရုပ်တွေဘာလို့မထွက်ခဲ့တာလဲပေါ့ကျွန်တော်တိတ်တော့မပူစားဘူးအဲပူတော့ပူစားတယ်ပေါ့ပါလိမ့်မယ်မပူစားဘူးတယ်ပူစားတယ်တော့ဖြစ်သွားအဲ့လိုပေါ့တိတ်တော့မပူစားဘူးဘူးဒါပေမဲ့ပူစားတဲ့အချိန်ဆိုရင်လည်းအဲ့လိုတကယ်ကိုတအားဟိုအရန်ကိုကြိုက်တဲ့ကိုအရန်ကိုလိုချင်တဲ့ပစ္စည်းရေဆိုရင်တော့အဲ့လိုသမင်းငါရှင်ငါအဲ့လိုလုပ်ပြီးဆန္ဒပြပြီးတော့ပူဇော်အဲ့လိုမျိုးအဖေရိုက်တာကကျွန်တော်နဲ့ကျွန်တော်အကုန်လေးကအသက်နှစ်နှစ်ပဲကွာတာကွာတော့ကြတော့တကူဆိုဖေကရုပ်တည်မတူဟိုပေါ့နော်ဟိုအသက်ကလည်းအရန်မကွာတော့သူတနက်တက်လက်ဆိုပြီးကိုတနက်တက်လက်အဲဒါပေမဲ့နောက်ပိုင်းကျတော့အဲ့လိုနည်းနည်းအသက်ကြီးလာတော့သူတို့လည်း budget ချွေတာလိုလာမျိုးတယောက်တစ်မျိုးစီလှည့်ဆော့လို့ရအောင်လုပ်ပေးမယ်ကိုတွေကအဲ့လိုကိုဆော့ရတဲ့ရုပ်ကိုမကြည့်နိုင်ဘူးအဲ့သူကင်တဲ့ရုပ်ကလားအဲ့မှာညီကိုနှစ်ယောက်ကအရန်ချစ်ကြတော့တက်တက်တော့အဖေကအဲ့မှာတွေ့ရောတော်တော်ဖြစ်ဘူးလားအဲ့ဆိုဆိုးရတယ်တော့ဘာကြောင့်လဲဆိုးရဲဆိုတာကကျွန်တော်ကစိတ်ကြီးတာအဲ့လိုတကူဆိုအဲ့လိုဝန်နေပြီးမလုံးနဲ့တော့ငါအဲ့လိုမျိုးမရဘူးဆိုရင်တော့အဲ့ဒါတချီတယ်တချက်တယ်ပဲကွက်ပဲတူတူလောက်ပဲတူတူလောက်ပဲဘာလို့ဆိုတော့နှစ်ယောက်ကအဲ့လိုအသက်လဲခုနကျွန်တော်ပြောသလိုအသက်လဲရမ်းမကွာတော့ဟိုကစားပေါ့ကစားပဲလို့လည်းဖြစ်နေတယ်မြေကိုလို့လည်းဖြစ်နေတယ်ဆိုတော့အဲ့လိုတက်တက်လက်ချစ်တက်လက်ပါဟုတ်ကဲ့အခုကျွန်တော်ဒီပွဲပြီးရနေကျွန်တော်အခုဘန်ကောက်သွားမှာပေါ့နော်သွားမယ်မနေ့ပြန်ကြရင်ကျွန်တော်ဆူယူမှာပြီပါဟုတ်ကဲ့သူတို့ကအခုကျွန်တော်ကိုဘတ်ဆက်တာအနေနဲ့ဆက်ဟိုကန်လန်းတာပေါ့နော်ဘန်ကောက်မှာလာယူဖို့ကန်လန်းတာဖြစ်တယ်ဟိုမနေ့ပြန်စူပွဲပြီးရနေကျွန်တော်လည်းကျွန်တော် page ကနေဟို update news တွေအားလုံးအသိပေးပါရင်ခုန်မှုကတော့ကျွန်တော်ဒါမနစ်ကဆိုလဲကျွန်တော် best artist အနေနဲ့သူတို့ဘက်ကဆက်ပြီးတော့ကန်လန်းခဲ့တယ်အခုဒီနှစ်မှာ best actor အနေနဲ့ဆက်ပြီးတော့ကန်လန်းတယ်ပေါ့နော်ဒါပေမဲ့ဒီနေ့ရင်ခုန်မှုကတော့ပိုရင်ခုန်တာကဘာလဲဆိုတော့အရင်နှစ်ကသူတို့ကဒီဗန်ကောက်မြို့ရဲ့အဲ့လိုဟိုလေးစိတ်နားမှာပေါ့နော်သူဝနာဘူမိလေးစိတ်နားလောက်မှာရှိရဲခမ်းမမှာသွားလောက်တာအဲ့တော့ဟိုမြန်မာဟိုကိုရီဗန်ကောက်မှာရောက်နေမြန်မာတွေလည်းသိမတွေ့ရဘူးဒီနေ့ကတော့ CM Paragon မှာဆို CM Paragon ကအဓိကမြန်မာတွေလည်းအရင်လာတဲ့နေရာဖြစ်တဲ့အတွက်ဘယ်လိုဖြစ်မလဲတော့ကြည့်ရမှာပေါ့နော်ဟုတ်ကဲ့အရင်ရေကုန်နေပါတယ်ဟုတ်ကဲ့ဟုတ်ကဲ့little eye size ကိုလာရောက်ဝယ်ယူကျင်းကြတယ်ဖီမီမီတွေတတမီမီတွေအတွက်လိစာလေးကတော့ဒီဂျန်နာလမ်းမနဲ့ဒီမလိခအင်ရရှိပေါ့နော်အဲ့ရှိတဲ့တယ်မှာရှိပါတယ်ခင်ဗျာအဲ့ကိုလာရောက်ဝယ်ယူအားပေးကြပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်